Mingla ba Zulayla Shiani, Nenasatana I Chendi, now so Yanshi Tara Drenigo, Din Sabijan Bare. Kalemio ma Zulayla Batama, but Duma, Kobe 90, Shoga Jow, they zoned to Nea Jodi, Shila Nebabi. Nima ye Ubri Bujango, Merigan Ludoma, Tim Jabi, Deep Junibogo, P. Bayam Yamam Yaga, down so libare. But they knew ma, Tiate, Kobe 90, Shoga, Kuzak, Kayamu Jow, they zoned to Shi Uti, Minta Lani Bare. စတဲ့သတင်းကြောင်းရတွေကိုကျွန်တော်သတင်းထောက်ထွန်းထွန်းဝင်းကတင်ဆက်ပေးခြင်းပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ကိုဗစ် 19 ရောဂါကိုအဆိုးဆုံးရင်ဆိုင်ခန်းစားနေရတဲ့စကိုင်းတိုင်းဒေသကြီးကလေးမြို့မှာဇူလိုင်လတရနေ့ကနေဇူလိုင်လ9ရက်နေ့အထိတပတ်တွင်းကိုဗစ် 19 ကျန်ကုန်မန္တလေးမြို့ကြီးတွေကနေတဆင့်အောက်ဆီဂျင်ဝယ်ယူမှုကခက်ခဲနေတာပါအောက်ဆီဂျင်လိုအပ်ချက်အနေနဲ့အောက်ဆီဂျင်အိုဂျီတနေ့ကို298ဦးအောက်ဆီဂျင်လိုအပ်ချက်အနေနဲ့အောက်ဆီဂျင်အိုဂျီတနေ့ကို298ဦးအောက်ဆီဂျင်လိုအပ်ချက်အနေနဲ့အောက်ဆီဂျင်အိုဂျီတနေ့ကို298ဦးအောက်ဆီဂျင်လိုအပ်ချက်အနေနဲ့အောက်ဆီဂျင်အိုဂျီတနေ့ကို298ဦးအောက်ဆီဂျင်လိုအပ်ချက်အနေနဲ့အောက်ဆီဂျင်အိ
ဆက်လက်ပြီးတင်ဆက်ပေးမှာတော့ဒေါက်တာဆက်ကိုစုစုပေါင်း290ဦးထိကိုဗစ်-19ရောဂါကြောင့်အောက်ဆီဂျင်အိုးများအလုံးလောင်းရရှိရေးအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကဆိုပါတယ်။ကလေးမျိုးမှာဇွန်လနဲ့ဇူလိုင်လအတွင်းမှာကိုဗစ်-19ရောဂါကြောင့်သေဆုံးသူ900နီးပါးထိရှိနေပြီလို့ဒေသခံလူမှုကွန်ရက်ကယ်ဆယ်ရေးအသင်းတွေကဆိုပါတယ်။ ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာအရေးဥပဒေမူကြမ်းကိုအမေရိကန်လွှတ်တော်မှာတင်ပြပြီးအတည်ပြုနိုင်ဖို့အတွက်အမေရိကန်နိုင်ငံနယူးယောက်မြို့ကိုစားပြုလွှတ်တော်အမတ်နှစ်ဦးရဲ့ယုံရှိမှာဇူလိုင်လ9ရက်နေ့မြန်မာစံတော်ချိန်ညနေပိုင်းကနယူးယောက်မြို့မှာရှိတဲ့စပုတ်သက်ဒီမိုကရေစီမူးမန့်အင်ဘာမာအဖွဲ့မှာဦးစီးပြီးတော့ပြည်ပရောက်မြန်မာနိုင်ငံသားများကစုယုံတောင်းဆိုခဲ့တာပါ။တ
NUG ကိုမြန်မာနိုင်ငံရဲ့တခုတည်းသောတရားဝင်အစိုးရအဖြစ်အသိမှတ်ပြုပါအသိမှတ်ပြုခြင်းဖြင့်အမျိုးသားညီညွတ်ရေးအစိုးရကမြန်မာပြည်သူပြည်သားများအတွက်လိုအပ်တဲ့အကူအညီများကိုပေးပါလိမ့်မယ်ဆက်လက်ပြီးနိုင်ငံခြားရေနံကုမ္ပဏီများဖြစ်တဲ့ Chevron USA နဲ့ Total ပြင်သစ်တို့ရဲ့တွဲဘက်ဖြစ်တဲ့မြန်မာရေနံနဲ့သဘာဝတဝင်လုပ်ငန်း MOG ကိုဒဏ်ခတ်ပိတ်ဆို့ပေးဖို့နဲ့ဒေါ်လာဘီလီယံနဲ့ချီတဲ့ငွေများကမြန်မာစစ်တပ်ကိုအနှံခဲ့တာကြောင့်မြန်မာစစ်တပ်ကအပြစ်မဲ့ပြည်သူတွေကိုတပ်ဖြတ်နေပါတယ်။ဆိုပါချက်နှစ်ချက်ကိုထက်လွတ်တော်မက်ကာဒင်းနဲ့ကိုစလယ်မီတို့မှရေးဆွဲတဲ့ဗာမီဘေးကိုထပ်ပါချက်နှစ်ချက်မှာပါဝင်ပေးဖို့တောင်းဆိုပါတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ရန်ကုန်တိုင်းဒေသကြီးတွင်းမှာရှိတဲ့မြို့နယ်10မြို့နယ်ပါဝင်မြို့နယ်14မြို့နယ်ကို State at Home အစီအစဉ်မှာပါဝင်ကြောင်းကိုအကြံပေးစစ်ကောင်စီလက်အောက်ခံကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဇူလိုင်လ9ရက်နေ့ကသတင်းထုတ်ပြန်ကြေညာလိုက်ပါတယ်။အကြံပေးစစ်ကောင်စီရဲ့ဝါဒဖြန့်မီဒီယာဖြစ်တဲ့ MWD Channel မှာရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်10မြို့နယ်တွေဖြစ်ကြတဲ့မြောက်ကလာပါ၊ရွှေပြည်သာ၊မင်္ဂလာတုံး၊အင်းစိန်၊လှိုင်သာယာ၊မော်ပြီ၊တောင်ကလာပါ၊မင်္ဂလာတောင်ကျွန်း၊ဗဟန်း၊မရမ်းကုန်းတို့ကို State at Home အဖြစ်ကြေညာခဲ့တာပါ။ဆက်လက်ပြီးတော့မကွေးတိုင်းဒေသကြီးကဂံကောမြို့နယ်မွန်ပြည်နယ်ကမော်လမြိုင်တန်ဖြူစည်ရဲနဲ့တထုံမြို့နယ်တို့ကိုလည်းပါဝင်ကြောင်းကိုကြေညာခဲ့တာပါအဆိုပါစတေးအဟောင်းအမိတ်ဟာဇွန်လ10ရက်နေ့မနက်6နာရီမှာစတင်မှာဖြစ်ပြီးတော့မလိုက်နာသူတွေအနေနဲ့တရားဥပဒေအရအေးအေးယူခံရမယ်လို့ဆိုပါတယ်လက်ရှိချိန်ထိအကြံပေးစစ်ကောင်စီကစုစုပေါင်းမြို့နယ်36မြို့နယ်ကိုစတေးအဟောင်းအစီအစဉ်မှာပါဝင်ကြောင်းကိုကြေညာထားတာပါဇူလိုင်လ9ရက်နေ့မှာ COVID-19 အတည်ပြုလူနာ3948ဦးထိတွေ့ရှိထားပြီးတော့အဲ့ဒီအနက်မှာတော့သေဆုံးသူ58ဦးထိရှိလာနေတာပါလက်ရှိချိန်ထိ COVID-19 ဓာတ်ခွဲအတည်ပြုလူနာစုစုပေါင်း 35,923 ဦးထိရှိနေပြီးတော့ဇူလိုင်လ9ရက်နေ့အထိသေဆုံးသူစုစုပေါင်း 3,590 ဦးထိရှိနေပြီလို့အကြံပေးစစ်ကောင်စီလက်အောက်ခံကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကသတင်းထုတ်ပြန်ကြေညာခဲ့ပါတယ်ထမတ်တင်ဆက်ပေးခြင်းတဲ့တဲ့င်းကတော့ State at Home သတ်မှတ်ထားတဲ့ပသိမ်မြို့မှာ COVID-19 ရောဂါကူးစက်ခံရမှုမြင့်တက်နေပြီးတော့
Zulina Quanini, dear Tema, be, go be nanny jaw. They zoned to she uti, she la nebi, tishi yabare. But then say on Pima Luna Tanama, Taya Gudani, go be nanny, goose, canayare. Oma Danny Jaguaga, at that connesse, you am, you da do. Go down Jaguaga, at that donza tonage, you am, you do me do. Saint Gong Jaguaga, at that Naza lineage, you am, you da do. Jeosin Jaguaga, at that Naza tenage, you am, you do me do. Mayanjo Langa, at that Naza, you am, you do me do. Shimbin Pongwin Langa, that Chaucer lineage, you are muted me to Bawin. Gobe Guda Sanga, that Chaucer lineage, you are Mayancho Jaguaga, muted me to Une. Oma Dani Jaguaga, that Chaucer Nane, you are muted to Uru, they zone Kedaba. But then I know I'm Nino Babu, Manopu, Pueso, Internego, Manayabu, Dine Midijo set out, Nalone, the Pianin Lane Yare, and Nambia Lunari go Simapina Nobu. Be Twitter Lunari go down, Joga, Cam Machine, Amigo, Pianlo, that deep Piani Bido. Did that a pride up when you got so bare? Zulela Chayanidi Tobian Jerry, ya, but they knew my Covid 19 Kusa Kayadu, deep Juluna, Chaya Conasa Leudi, Shine Bido. Zulela Conianity, Covid 19 Jar, that so marketu, Nasa Leudi, Shila, Bipchadelu, the Abare. Now, so in a dinner, Beijing and Ringaro, Javanang and Yap, Yamanang and Dariga, a jumper sick on the Lauk and Javanang and Sayam, Yamatayo Shima. 7 July said ago, Kain Swebi, Taiwan, Winja, Jijo, Damiabe, Zulela Konianima, Sana Piake Jabare. Ramago, Donlan, Chaukego, Mabjime, Chauna Tamagaro, Tui Jayan, Ilia Shi Jango, Tojo Muma Shidem, Yama Dayon Shima, Sana Portoke Jaraba. Yama Sanaje, Yene Banga, Japananga Mashida, Dying Lamia Su Baumido, Yama Dayon Shima. Passes Sita and Mipia, Taiwan Shin, Unwe Shide. Pidure dema, pidube shide, sale jojo damiapi, sanabiake jaraba, sanabia video fine go, chishu yaoma. Okay, but Zulaila Shiani, Nenasata Nai, Chainti, now so Yashi Tari, the Renego, General Mizima, why not Damiaga, Nabido Tinsa Begadava? You might be Namani, Tainet, Miba Bidure, Golong, Be, and Genshin Java, Zilu Sumugan, Dama Bare, Leshi Pipwani, Gopin Nanika, Yoga, go, two Guusai Java go, General Mizima, why not Damiaga, Taito no Sojimare? Now tell Yashi Lame, Drain, Dudu, General Pianla Kebame.